ဒီမိုကရေစီလိုလားတဲ့တိုက်ခိုက်များကိုကွန်မြူနီကေတဲ့လောက်ရက်ကမြန်မာတပ်မတော်တွေမြန်မာပြည်သူများရဲ့တပ်ကိုကန်းကွန်အောင်အရေးမထားကြောင်းဖော်ပြနေတယ်လို့အမေရိကန်နိုင်ငံသားဝန်ကြီးအန်တိုနီပလင်ကင်ကဩဂတ်စ်လ25ရက်နေ့တွင်ထုတ်ပြန်ခဲ့ပါတယ်။မြန်မာနိုင်ငံရခိုင်ပြည်နယ်မှာမွတ်စလင်ဒုက္ခသည်များတွေဘင်္ဂလားဒေ့ရှ်နိုင်ငံသို့ထွက်ပြေးသိမ်းရှောင်ရခြင်းနဲ့တပ်ဖြတ်ခံရခြင်း၅နှစ်ပြည့်အနေနဲ့အမေရိကန်နိုင်ငံသားဝန်ကြီးကတဘောထားထုတ်ပြန်ခဲ့ရမှာအခုလိုထည့်သွင်းပြောထားခြင်းဖြစ်ပါတယ်။ရာဇဝတ်မှုများကိုကျူးလွန်ခဲ့တဲ့တပ်မတော်အဖွဲ့ဝင်များဟာ2022ခုနှစ်ဖေဖော်ဝါရီအာဏာသိမ်းမှုနောက်ပိုင်းတွင်လည်းမြန်မာနိုင်ငံရဲ့ဒီမိုကရေစီအနာဂတ်ကိုအဆုံးသတ်စေရန်ပြင်ပြောင်းတင်းတင်းကြိုးပမ်းရပါမြန်မာပြည်သူများကိုနှိပ်ကွပ်ခြင်းညှဉ်းပန်းနှိပ်စက်ခြင်းနဲ့တပ်ဖြတ်ခြင်းများကျူးလွန်ခဲ့ကြတယ်လို့အမေရိကန်နိုင်ငံရဲ့ဝန်ကြီးကထုတ်ပြန်ခဲ့ပါတယ်။ဒီမိုကရေစီလိုလားတဲ့တိုက်ခိုက်ခေါင်းဆောင်များကိုဆက်အာဏာရှင်အဖွဲ့အစည်းကလောလောလတ်လတ်ကွပ်မျက်ခဲ့တဲ့လောက်ရက်ကစစ်တပ်ဟာမြန်မာပြည်သူများရဲ့အသက်ကိုကန်းကွန်အရေးမထားကြောင်းဖော်ပြတဲ့ပူပူနွေးနွေးတာတကားတစ်ခုတာဖြစ်ပါတယ်လို့နိုင်ငံရဲ့ဝန်ကြီးဘလင်ကင်ကပြောကြားခဲ့ပါတယ်။နာဆာကဥက္ကဋ္ဌဗိုလ်ချုပ်ကြီးမင်းအောင်လိုင်ကအကြမ်းဖက်မှုများကိုမိမိတို့ကဆောင်ရွက်နေခြင်းမဟုတ်ဘဲအစိုးရနဲ့နိုင်ငံဝန်ထမ်းများကိုအကြမ်းဖက်သမားများကလာရောက်တိုက်ခိုက်ပြီးတာမိမိတို့အနေနဲ့ပြန်လည်ခုခံရခြင်းဖြစ်ကြောင်းမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်မစ္စနိုလေးဟေဆာနဲ့2022ခုနှစ်ဩဂတ်လ18ရက်နေ့ကတွေ့ဆုံဆင်မှာပြောကြားခဲ့ပါတယ်။2022ခုနှစ်ဩဂတ်လ18ရက်နေ့နနပိုင်းမှာမန္တလေးတိုင်းဒေသကြီးအနောက်ဘက်စကိုင်းတိုင်းဒေသကြီးရှိတရားပေါ်မှာကားစီးပေါ်မှာခီးတယ်များအားအကျန်းဖတ်တမများကတစားကန်လုပ်ပြီးပိတ်ခတ်မှုများပြုလုပ်ခဲ့ရာခီးတယ်များနဲ့အစိုးရအကျန်းဖတ်တမများတည်ဆုံမှုဖြစ်ပွားခဲ့ပါတယ်။ပညာရေးဝန်ထမ်းများ၊ကျန်းမာရေးဝန်ထမ်းများကိုတက်ဖြတ်ခြင်း၊တန်ခါတော်များကိုတက်ဖြတ်ခြင်းစတဲ့အကျန်းဖတ်မှုများကိုလည်းပြုလုပ်ခဲ့ကြပါတယ်။အစိုးရအကျန်းဖတ်မှုများတွေထွေထွေရွေးကောက်ပွဲမှာတစ်ဆင့်ဖြစ်ပေါ်လာတဲ့ကိစ္စများဖြစ်ပါတယ်။တို့ရတွင်နိုင်ငံတကာအတိုင်ပွဲအနေနဲ့အစိုးရအကြမ်းဖက်မှုကိစ္စများကိုပြောကြားခြင်းမရှိဘဲနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့အုပ်ချုပ်မှုကိုဒီမိုကရေစီနည်းလမ်းကျစွာဆောင်ရွက်ခြင်းမရှိဘူးလို့ပြောကြားလျက်ရှိနေပါတယ်။ကုလသမဂ္ဂအနေနဲ့မြန်မာနိုင်ငံမှာဖြစ်ပွားလျက်ရှိတဲ့ကိစ္စများနဲ့ပတ်သက်ပြီးအခြေအနေများကိုသုံးသပ်စေလိုပါတယ်လို့နာဆာကဥက္ကဋ္ဌကပြောပါတယ်။အမေရိကန်နိုင်ငံသားဝန်ကြီးဘလင်ကင်ကတော့မြန်မာတပ်မတော်ရဲ့သွေးမြင့်ဆောင်ရွက်လာနေတဲ့အကြမ်းဖက်မှုများကလူသားချင်းစာနာထောက်ထားမှုအကူအညီပေးရခြင်းများကိုပုံမဆိုးဝါးလာစေပြီးအထူးသဖြင့်နိုင်ငံတွင်းရှိထိခိုက်အလွယ်ဆုံးနဲ့ဘေးပယ်ထားခြင်းအခွင့်အရေးဆုံးအတိုင်ပွဲများထဲမှာယနေ့ထိတိုင်ဆက်လက်ရှိနေဆဲဖြစ်တဲ့မွတ်စလင်ပါဝင်လူနည်းစုတိုင်းရင်းသားနဲ့ဘာသာခြားအတိုင်ပွဲများတို့ပုံမဆိုးဝါးစေပါတယ်လို့ပြောပါတယ်။အဲဒီနောက်အမေရိကန်ပြည်ထောင်စုဟာတပ်ဖြတ်ခံခဲ့ရသူများနဲ့အသက်ရှင်ကျန်ရတဲ့သူများအားလုံးနဲ့တရားလဲရှိနေပြီးမွတ်စလင်ဒုက္ခတင်များနဲ့ပြည်သူများတို့တရားမျှတမှုရှာဖွေရေးနဲ့တာဝန်ယူမှုတာဝန်ခံမှုရှိစေရေးအတွက်မိမိတို့ရဲ့တန်ဋိဌာန်ကိုထပ်လောင်းအတည်ပြုပါတယ်လို့အမေရိကန်နိုင်ငံသားဝန်ကြီးဘလင်ကင်ကပြောပါတယ်။